အားလုံးပဲမင်္ဂလာပါရှင်။ KN Entertainment Channel လေးကိုအပင်နားဆင်နေကြတဲ့ပရိသတ်များရှင်။ကျမတို့ရဲ့ KN Entertainment Channel လေးကနေဒီနေ့မှာပရိသတ်တွေနားဆင်ရမှာတော့စာရေးဆရာမောင်နှင်းဆွေရဲ့တောင်ပင်လယ်ခိုင်းတိုင်းအကျော်အမောလို့အမည်ရတဲ့တိုင်းစာအုပ်လေးပါရှင်။ဒီနေ့မှာတော့ပရိသတ်တွေဟာဒီတိုင်းစာအုပ်လေးရဲ့အပိုင်း15ကိုအခုပဲနားဆင်ကြတော့မှာပါ။ဘဘနားလိုက်ပါအောင်ဗျာ။ငူကောင်းကောင်းလေးလာမှာပဲ။ကြည်ရောက်ပေါ်အစိတ်တွေကိုခွဲထုတ်တာပေါ့အစိတ်ပြေဝမ်းကိုအနားယူခိုင်းပြရနောက်တော့လေဟိုဆန်းကသူကိုယ်တိုင်လည်းအနားယူလိုက်တယ်လင်ဖုံဖုံအိယာနိုးလာတဲ့အခါစားတော့ဖွယ်ရတွေကိုစီစဉ်ပြီးလူဟူဆန်းတို့ကိုကျွေးတယ်အစိတ်ပြေဝမ်းရဲ့ခြေနေကိုတည်တာနဲ့ပဲဖောင်ကိုရေစီးအတိုင်းမျောပြီးတော့သူကိုယ်တိုင်ပဲ့ကိုင်းနေတယ်ဝါဖောင်ကရေစီးအတိုင်းမျောပါလာနေတယ်လူဟူဆန်းကလေဖုံဖုံစီကဓမြဝန်တောင်းပြီးတော့အစိတ်ပြေဝမ်းရဲ့ခြေပမိုးကိုဓာတ်နဲ့ခွဲလိုက်တယ်ဖောက်ကနေမြည်တဲ့အတူအစိပြေဝံရဲ့ခြေရောက်ကသွေးပုတ်တွေအစိရေတွေစီးကျလာတယ်။လူဟုဆန်းကအစိတွေစင်ကြဲသွားအောင်ညှစ်ထုတ်လိုက်တယ်။ပြီးရနောက်တော့အစိပြေဝံရဲ့တန်ရပေါ်မှာဆေးပြီးအဝတ်နဲ့စီးပေးလိုက်တယ်။ရှော့ပါပါဒီဆေးလုံးတောက်လိုက်။အစိပြေဝံကိုဆေးတစ်လုံးကိုထပ်တန့်လိုက်တယ်။အစိပြေဆေးတစ်လုံးကိုတောက်ပြီးတော့လူဟုဆန်းကအိတ်ကြောကိုနှိပ်လိုက်တယ်။အစိပြေဝံတကနအတွင်းမှာပဲအိပ်ပျော်သွားလေတယ်။ညီမအကူပဲ့ကြိုက်ပြီမယ်လေ။နေပါစေအကူရဲ့ညီမနိုင်ပါရဲ့။အကူနားပါအောင်။လေဘုံဘုံကပဲ့ကိုထိန်းကြိုက်ပြီးရေစည်းကြောင်းနှစ်ခု꿰ရတဲ့နေရာကိုရောက်တဲ့အခါဘဲဘက်ကိုဖောင်းဝဦးတည်လိုက်တယ်။ဘဲဘက်ရေစည်းကြောင်းကအလွန်အရှင်ပြင်းပြီးတော့လူဟုဆန်းတို့ရဲ့ဝါဖောင်းကိုတရကျန်းဆွဲယူသွားတယ်။အမလေးအမလေးအကူလှုပ်ပါအောင်။လူဟုဆန်းကလေဖုံဖုံနားကိုပြေးသွားပြီးတော့ပဲ့ကိုယူပြီးကင်နေ။ဒါပေမဲ့အလွန်အားကောင်းနေတဲလိုက်နဲ့အစွဲခံရသလိုဝါဖောင်ဟာရှေ့ကိုပဲလင်းမြန်းစွာပြေးနေ။ခလဲလဲမှာရှေ့ရဲ့ရေစင်းကြောင်းကကြောက်ကူတစ်ခုအတွင်းကိုဝင်သွားတာကိုတွေ့လိုက်ရတယ်။ညီမဖောင်ဖုံမြေမြေမောက်လိုက်။သူတို့နှစ်ယောက်စလုံးဖောင်ဖုံကိုမောက်ချလိုက်တယ်။ဖောင်ကရေစင်းအချိန်နဲ့ဂူရဲကိုရောက်သွားတယ်။တကနာအတွင်းမှာပဲလူဟုဆန်းတို့ရဲ့ဝန်းကျင်တစ်ခုလုံးအမောင်နဲ့ဖုံးအုပ်သွားလေတယ်။အမောင်နဲ့ကမလွတ်သေးပေမဲ့လေရေစီးကြောင်တစ်ပြေးပြေးနေလာတာကိုလူဟုဆန်းတတိပြုမိတယ်။ကြောက်ဆောင်တစ်ခုနဲ့ဝုန်းကနဲ့ရိုက်မိပြီးရနောက်တော့ဝါဖောင်ရက်သွားတယ်။လူဟုဆန်းကရေထဲကိုဝါနဲ့ဆန်းပြီးတော့ထောက်ကြည့်လိုက်တယ်။ရေအလွန်တိမ်လို့အောက်ခြေကြောက်ပြားကိုဒုက္ကနဲ့ဆန်းမိသွားတယ်။သူကဓာတ်နဲ့ထောက်ပြီးတော့အာယုတွန်းလိုက်တယ်။ဝါဖောင်ကရှိ့ကိုတပြေးပြေးရွှေ့လာတယ်။လူဟုဆန်းကစူးစားပန်းသားဝါနဲ့ချောက်ပြီးတော့ဝါဖောင်ကိုတွန်းရွှေ့တယ်။တပြေးပြေးနဲ့အလင်းရောင်ကိုမြင်လာရတယ်။ရေစီးကြောင်ရှိရဲ့ကြောက်ကူရဲကလွတ်တာနဲ့ကြောက်ပြတစ်ချက်ကိုတိုက်မိပြီးဝါဖောင်ရက်သွားတယ်။လမ်းကဆုံးနေပြီဖြစ်တယ်။လူဟုဆန်းကအောက်ခြေမှာလေကားတက်တွေရှိတဲ့ကြောက်နေရန်ကိုစူးစမ်းကြည့်လိုက်တယ်။ကြောက်နေရန်အပေါ်ဘက်မှာတိဝဲဘာသာနဲ့ရေးထိုးထားတဲ့စာတန်းကိုတွေ့လိုက်ရတယ်။ရင်းနေရမြို့တော်လို့ရေးထားတယ်လူဟုဆန်းဝမ်းတာသွားတယ်။အစိပြေဝမ်းကိုအိတ်ကျော်ဖြည့်ပေးတယ်။တတိမိနေတဲ့လင်ဖုံဖုံကိုပြုစုလိုက်တယ်။အစိပြေဝမ်းနဲ့လင်ဖုံဖုံတို့နှစ်ယောက်စလုံးတတိရလာတယ်။သူတို့ကဝန်းကျင်ကိုမျက်လုံးပြုပြီးကြည့်တယ်။အစိပြေဝမ်းရဲ့မျက်နှာမှာအပြုံးတစားလက်ခနဲ့ပေါ်လာတယ်။ကံကောင်းထောက်မလို့ဘဘတို့ပြန်ရောက်ပါပြီကွယ်။ဒီလေကားတစ်ပေါ်တက်လိုက်တာနဲ့လူဝက်တကားပွင့်သွားပါလိမ့်မယ်။လူဟုဆန်းတို့သုံးယောက်သားလေကားပေါ်ကိုတက်လိုက်တယ်။လေကားဒုတိယအထက်ကိုတက်မိရနဲ့ကျောင်းနေရန်ကြီးကတိတ်ကနေဖြစ်သွားပြီ။လူတကိုဝင်ယုံသားတကားတစ်ချက်ပွင့်သွားတယ်။လူဟုဆန်းတို့ကအရီတကားကနေပြီးတော့အတွင်းကိုဝင်လိုက်ကြတယ်။သုံးယောက်စလုံးအတွင်းရောအယောက်မှာအစိပြေဝမ်းကတကားဘေးကကလုံတစ်ခုကိုနှိပ်လိုက်တယ်။ပွင့်နေတဲ့တကားကတကြွီကြွီမြည်ပြီးတော့ပြန်ပိတ်သွားတယ်။အစိပြေဝမ်းကရှေ့ကဥဆောင်ပြီးရဲတရားကိုအတွင်းကိုဝင်ခဲ့ကြတယ်။အနေငယ်ရှောက်မိရနဲ့ပိတ်ထားတဲ့တကားတစ်ချက်ကိုတွေ့ရတယ်။တကားပေါင်းပေါ်မှာတော့အဲလျဲတကားလိုရေးသားထားတာကိုတွေ့ရတယ်။အစိပြေဝံကတကားကိုလက်နဲ့ပုတ်ပြီးဘေးကိုခုံထွက်လိုက်တယ်။ညနှစ်ချောင်းတကားရှိကိုစိုက်ဆင်းလာပြီးနောက်တော့တကားရွက်ကပွင့်သွားတယ်။အစိပြေဝံကအတွင်းကိုပြေးဝင်လိုက်တယ်။လူဟုဆန်းတို့ကလည်းအစိပြေဝံနောက်ကပြေးလိုက်ခဲကြတယ်။အတွင်ဘက်မှာဈေးညံလန်တစ်ခုရှိပြီးတော့တကားတစ်ချပိတ်လျက်သားတွေ့ရတယ်။တကားရှိမှာတော့တန်လျက်ထန်းနေတဲ့ဘလူးအယုတ်တင်းုံရှိရယ်။
အစိဗီယဝန်ကဘလူးယောက်ကတန်လျက်ကိုလမ်းဆွဲလိုက်တယ်။ဘလူးယောက်လဲထွက်သွားပြီးတော့တကားတကြပွင့်လာတယ်။ဟင်။လူဦးစံအံ့အားသင့်သွားတယ်။သူတို့ရောက်သွားတဲ့ခန်းထဲမှာရေရနာပစ္စည်းတွေစုပုံနေတာကိုတွေ့လိုက်ရတယ်။အယောင်တစ်ဖြက်ဖြက်လက်နေတဲ့ရွှေငွေကြောက်တံပရံများတွေကလောဘစိတ်ကိုလှုပ်ဆော်နေသလိုရှိတယ်။ဒါဒေါ်လာရေးအတွက်သုံးဖို့အိမ်ရှိစံထားခဲ့တဲ့ဘန်နာတွေပဲ။ပပါတို့ရှစ်ဆက်သွားကြအောင်မယ်။သူတို့ကယေရနာခမ်းမကထွက်လိုက်တယ်။အခန်းကျဲပေါင်းများစွာကိုဖျက်ခဲ့ပြီးတော့အခန်းကျဲအယောက်မှာကျဲလောင်စွာရီမောလိုက်တံကိုစတင်ကြားရလေတယ်။ဘယ်လိုလဲမင်းသမီးလေးရဲ့ဒီတကားလောင်ကန်းလက်ကလွတ်အောင်ရှောင်းနိုင်ရဲ့လား။မင်းသမီးလေးကိုကြုံမတတ်ပါဘူးဗျာ။ဒီကူရဲကယေရနာရင်းနဲ့တူသိမ့်ပိုက်မှာပါ။ခွေးကခွေးစကားမပြောနဲ့။မိရများငါ့ကိုဒီစကားမျိုးပြောရဲသေးလား။ပြောရမယ်လေဟောရီအင်ရှိဇံရဲ့အလောင်းကိုလည်းပီကင်းအယောင်ယူသွားရမယ်ဒါမှမူကိုပြင်းကကျေနပ်အားရတော်မူမှာလောင်ကန်းရဲ့အတန်အစုံးမှာတော့သူ့လူတွေကဟားတိုက်ရီမောကြနေတယ်မေတော်လိကြီးကအဲ့ဒီစကားကိုကြားတာနဲ့ဒေါသထောင်းထောင်းထွက်လာတယ်ဒါပေမဲ့သူကအင်ရှိဇံရဲ့အလောင်းနီးကနေမခွာပဲရက်နေတယ်အင်ရှိဇံရဲ့အလောင်းကခေါင်းနဲ့ကိုဆက်ထားပြီဖြစ်တယ်အလောင်းကိုချင်းမုံတမုံပေါ်တင်ထားပြီးမိတင်ရှို့ဖို့အသင့်ဖြစ်နေတယ်။မေတော်လိကြီးကအလောင်းစင်အနားမှာထိုင်နေရကနေလောင်ကန်းဘက်ကိုလဝါနဲ့လမ်းရိုက်တယ်။လောင်ကန်းကတဟားဟားရှိပြီးတော့မေတော်လိကြီးရဲ့ရက်ချက်ကိုရှောင်လိုက်တယ်။အရင်အချိန်မှာပဲကိုရန်တော်လေးယောက်ကလောင်ကန်းရဲ့လူတွေကိုစတင်တိုက်ခိုက်တယ်။မေတော်လိကြီးတို့၅ယောက်ကရန်သူအမြောက်များဝိုင်းဝန်းတိုက်တာကိုအပြင်းထန်ခုခံနေရတယ်။လူဟုဆန်းကလောင်ကဲတို့ကိုတွေ့ရနေ။တိရွတ်ချေသားကိုဆွဲထုတ်ပြီးတိုက်ပွဲနေရာကိုပြေးဝင်လိုက်တယ်။သူတားတစ်ချက်လှုပ်သွားပြီးတော့ရှဲသူ၃ယောက်ကဂူချမ်းမြင်ပေါ်မောက်ကျသွားတယ်။သူ့ရဲ့သားကိုတရဇဝေ့ရန်ပြီးရှဲသူတွေကိုတိုက်ခိုက်တယ်။လူဟုဆန်းကသူ့ရဲ့ဟာခွက်ဖြစ်တယ်။ခါးကြားကိုဓားနဲ့လမ်းထိုးလိုက်တယ်။တိုက်ပွဲကကြောက်ခမိုင်းလိလိပြင်းထန်လာတယ်။အစိပ်ဘီယဝန်နဲ့လင့်ပုံပုံတို့လည်းတိုက်ပွဲတွေကိုဝင်လာကြတယ်။ဒါပေမဲ့အစိပ်ဘီယဝန်ကအစိတ်တန်ပြေကာစမို့ပြင်းထန်စွာမလုရှားနိုင်ပဲရှိတယ်။လောင်ကန်းကလူဟုဆန်းနဲ့ရင်မဆိုင်ပဲနဲ့ခလဲလန်းကိုရှောင်သွားတယ်။လူဟုဆန်းကရန်သူတွေကိုတယောက်ပြီးတယောက်ဓာတ်နဲ့ခုတ်ချတယ်။လောင်ကန်းရဲ့လူတွေထိတ်လန့်ကြဖြစ်ကုန်ကြတယ်။ဒါတစ်ချက်အဝေးမှာလူတယောက်သေဆုံးသွားလို့လူဟုဆန်းကိုကြောက်ရွံ့လာကြတယ်။အဲ့ဒါကြောင့်သူတို့ကဖယောပြဲနဲ့လူစုခွဲပြီးထွက်ပြေးကြတယ်။ဟေးမပြေးနဲ့။လူဟုဆန်းကရှေးခနဲ့ရှေးခနဲ့လေးပြန်စွာလှောက်ရှားလိုက်တယ်။သူ့ရဲ့ခန္ဓာကိုယ်ကလည်းများတစ်စင်းလိုပြေးထွက်သွားပြီးတော့ဓားရောင်လက်ခနဲ့လက်ခနဲ့ဖြားသွားတယ်။ထွက်ပြေးဝပြေးနေတဲ့ရန်သူ၃လက်ရောက်အတုံယုံသေးဆုံးကုန်တယ်။လောက်ကန်းကသူ့လူတွေတယောက်ပြီးတယောက်ကြဆုံကုန်လို့အလွန်ဒေါသထွက်လာတယ်။သူအားလင်းပုံပုံအနားကိုဖြက်ကနဲ့ပြေးဝင်ပြီးတော့သူမရဲ့ရုပ်ရှင်သွေးကြောနေရာကိုထောက်ပြီးသွေးကြောပိတ်လိုက်တယ်။ဟဲ့ကောင်မင်းရက်လိုက်နော်။မရရင်တော့မင်းတို့ရဲ့သခင်မလေးကိုငါတပ်ပစ်လိုက်မယ်။လင်းပုံပုံအဖမ်းခံနေရလို့သူတို့ကရှေ့မတူရဲ့ပဲငြိမ့်ကျသွားတယ်။လူဟုဆန်းမေးပါကြက်နိုင်သေးလဲကွာ။လောက်ကဲကဝင့်ကြွားဟန်နဲ့ပြောပြီးတော့အနားမှာရှိတဲ့ဓာတ်တချောင်းကိုကောက်ယူလိုက်တယ်။လေပုံပုံရဲ့ခန္ဓာကိုယ်ကိုအကာအကွယ်ယူပြီးတော့လူဟုဆန်းကိုတိုက်ခိုက်မယ်ဖြစ်နေ။လူဟုဆန်းရဲ့ဓာတ်ကင်နဲ့ရွေးကနေလှုပ်ရှားသွားတယ်။သူ့ဓာတ်ကလေပုံပုံရဲ့အခါနာဖြတ်သွားပြီးတော့လောက်ကန်းရဲ့ဝန်းပိုက်ထဲကိုနှိမ့်ဝင်သွားတယ်။လောက်ကန်းကလူဟုဆန်းရဲ့ဓာတ်ချက်ဒီလောက်မြန်ဆန်လိမ့်မယ်လို့မထင်လို့အံ့အားသင့်သွားတယ်။လေပုံပုံကိုချုပ်ကင်ချရာကနေလွတ်လိုက်ပြီးတော့ဝန်းပိုက်ကိုလက်နဲ့ဖိပြီးတော့ထိုင်ချသွားတယ်။လူဟုဆန်းကလေပုံပုံဆွဲယူပြီးအကျောဖြေပေးလိုက်တယ်။ပြီးတော့ကြံနေသေးတဲ့လောင်ကန်းရဲ့တပည့်တွေကိုလိုက်လံရှင်းလင်းနေ။ရန်သူအလုံးရှင်းလင်းသွားတဲ့အခါတော့လူဟုဆန်းကမေတော်လေးရဲ့အနာကိုရှောက်လာတယ်။ကျေးဇူးတင်ပါတယ်လူလေးရဲ့။မေတော်တို့ကလူလေးသာမကယ်တော့ဒုက္ခရောက်ဖို့ပဲရှိတယ်။တိုင်းပြည်နယ်လူမျိုးအတွက်အသက်နဲ့ရင်ပြီးတော့လောက်ကင်နေခဲ့တဲ့မေတော်တို့ကိုကူညီရတာကျွန်တော်ကိုယူပါရဲ့ဗျာ။မေတော်ဝမ်းသာပါတယ်လူလေးရဲ့။ကဲအားလုံးပဲဖခင်မဲတော်ရဲ့ရုပ်အလောင်းနောက်ဆုံးအနေနဲ့ဂါရုပြုကြပါရန်သူရှင်းတဲ့ဒီအချိန်မှာဖခင်မဲတော်မိသက်ကြရမယ်
သူတို့အားလုံးကဂူကျမ်းမြေပေါ်တူထောက်ပြီးနေသက်စွာနဲ့အင်းရှိဆန်ဟူရဲ့စေးစင်ယုံလောင်းကိုကတော့ပြုတ်ကြတယ်။ပြုတ်ပြီးရခါတော့မေတော်လင်းကြီးကရုပ်လောင်းအောက်ခြေကချင်းမုံကိုမီးရှို့လိုက်တယ်။ချင်းနေတခဏအတွင်းမီးဆွဲလောင်လာတယ်။လူဟုဆန်တို့ကမီးလောင်ပြီးပြာကျတဲ့အထိစောင့်နေကြတယ်။အလောင်းပြာကျသွားတာနဲ့သူတို့ကပြာတွေကိုကောက်ပြီးအိုးတလုံးမှထည့်တယ်။ကဲခမဲတော်ရဲ့အယိုးပြောင်တော့ဘိုးတော်ရဲ့တင်းတိုင်းမှာအတူမြောက်နိုင်ရမယ်။ဒီကိစ္စကိုမေတော်ပဲလုပ်မှာပါ။ဦးလေးဝင်ကယေရနာခမ်းမောက်သွားပြီးတော့ယေရနာတွေကိုယူပေးတော့လူဟုဆန်းတို့ကနေရာကထားလိုက်ကြတယ်။အဲဒီအချိန်မှာပဲလူဟုဆန်းရဲ့မျက်လုံးအစုံကလောင်ကဲလဲကြရနေရာကိုရောက်သွားတယ်။ဟင်။လူဟုဆန်းရဲ့ရှင်ထိတ်ကနဲ့ခုံသွားတယ်။အဲဒီနေရာမှာလောင်ကဲမရှိတော့ဟာလောင်ကဲမရှိတော့ဘူးအားလုံးရဲ့ခြေလန်းတွေတုံသွားကြတယ်။လောင်ကန်လဲကျနေတဲ့နေရာကိုလမ်းကြည့်လိုက်ကြတယ်။ဟင်၊သူပဲရောက်သွားပါလေ။ဒီလောက်တန်းရပြင်းပြင်းထန်ထန်ရသွားတာဘယ်လိုလုပ်ထွက်သွားနိုင်မလဲ။ဖခင်မဲတော်ရဲ့ရုပ်လောင်းမီးရှို့နေတော့မှသူထွက်ပြေးသွားတာဖြစ်မယ်။သူ့ကိုအေးဆိုင်မနေပါနဲ့။နေချင်းနောက်လိုက်ကိုရ၊သေးချင်းမတန်သေးဘူးလို့ပဲသဘောထားပါ။နောက်တခါတွေ့ရင်တော့နည်းနည်းမှမညာနဲ့။သူ့ကြောင့်မဲတော်တို့လုပ်ငန်းတွေထိခိုက်တာများလာပြီ။မေတော်လေးကြီးကပြောပြောဆိုဆိုအယိုးပြအုပ်ကိုပိုက်ပြီးကိုရံတော်လေးယောက်နဲ့အတူထွက်သွားတယ်။အစေပြေဝန်ကလည်းလူဟုဆန်းတို့ကိုခေါ်ပြီးတော့ယေရနာခမ်းမစီကိုထွက်ခဲ့တယ်။ယေရနာတွေကများပြားလာလို့သူတို့ကအခေါက်ခေါက်ခါကတင်ကြရတယ်။ကူကမှရှိတဲ့မေတော်လေးကြီးတို့စီးနင်းလာတဲ့မင်းလဲရီဘော်ကိုတင်ကြတယ်။ယေရနာတစ်တာတွေမင်းလဲသုံးစီးဘော်ကိုတင်ပြီးချိန်မှာတော့မေတော်လေးကြီးနဲ့ကိုရံတော်တွေရောက်လာကြတယ်။ကိုရံတို့နှစ်ယောက်စီကိုမြေလဲတစည်းစီမှာနေရာယူခိုင်းပြီးတော့နောက်ဆုံးမြေလဲမှာလူဟုဆန်းတို့ကတက်လိုက်ကြတယ်။မြေလဲမောင်သူကတော့အစိတ်ပြင်းဝမ်းမဲဖြစ်တယ်။မြေလဲသုံးစီးကလူဝဲရဲနေရာကိုရှိတဲ့တောင်ပေါ်ကစီးခဲ့တယ်။မြေလဲတွေတောင်အောက်ကိုရောက်ချိန်မှာတော့တောင်ပေါ်ကပောက်ကွဲတဲ့တခဲနဲ့ပေါ်လာတယ်။မေတော်လေးကြီးကတောင်ပေါ်ကိုကြေကွဲဝန်းနဲ့ဟန်ပါတဲ့အကြည့်နဲ့လဲမြော်ပြီးကြီးလိုက်တယ်။ဖခင်မေတော်ရဲ့လူဝဲမျိုးတော်ပြည့်စည်သွားပြီပြည့်စည်သွားတာပဲကောင်းပါတယ်လေဒီနေရာအမိပြုတ်ပြီးတော့လူဆိုးလူမိုက်တွေစကြက်ချနေခမဲတော်ရဲ့ရွက်ချက်တွေအလုံးလဲတဲရည်သွန်ဖြစ်ကုန်လိမ့်မယ်မေတော်လေးကြီးကညင်းညူဟန်နဲ့ပြောပြီးရနောက်တော့လူဟုဆန်းနဲ့လင်ဖုံဖုံတို့ကိုကြည့်လိုက်တယ်လူလင်းနဲ့သမီးနားထောင်လူဟုဆန်းတို့ကကြည်ကြည်လေးနဲ့တည်းမေတော်လေးကြီးရဲ့မျက်နှာကိုတပြိုင်နက်တည်းကြည့်လိုက်ကြတယ်အရင်တော့ပုံကအရေးကြီးလာပြီမေတော်ရဲ့တရုတ်ပြည်ထဲကိုမွန်ဂိုရီကျူးကျော်ဝင်ရောက်လာပြီ။စိုးမိုးအုပ်ချုပ်နေရလဲကြားပြီကွယ်။ဒီလောက်နှစ်တွေကြားတဲ့တည်းအောင်သူတို့ကိုအရှုံးပေးနေရတာမေတော်တို့လူမျိုးတွေညံ့ရကြနေပြီ။အဲဒီတော့ဒီကနေပြန်ရောက်တာနဲ့ဗီကင်းကိုလှုပ်ကြံကြမယ်။ဒီဘန်နာဒိုရီကိုစောက်ရှောက်ဖို့လဲလူသေးရလေ။အဲဒါကြောင့်မဟူယာကူမာပဲပြန်နေမယ်။ဟုတ်ကဲ့။ဘေးအပ်တဲ့တာဝန်ကိုကျွန်တော်တို့တသွေးမတိန်ထမ်းဆောင်ပါမယ်။မေတော်လင်းကြီးကလူဟူဆန်းတို့ကိုစီစီကြည့်ပြီးတော့ပြုံးလိုက်တယ်။မင်းတို့ကိုခေါင်းဆောင်တင်ရမယ်။ပြီးတော့ပီကင်းနဲတော်နဲ့ထိုက်တင်အောင်မင်းတို့နေရာကိုလက်ထပ်ပေးရလိမ့်မယ်။လူလေးရဲ့သမီးဒီနေ့စကန်းချရနာတာနဲ့တက်သေးတွေရှိမှမင်းတို့ကိုလက်ထပ်ပေးမယ်။မင်းတို့စကားကိုမငင်းပါနဲ့။မေတော်လေးရဲ့တစ်ချက်လိုစကားအဆုံးမှာတော့လူဟုဆန်းတို့နှစ်ယောက်ကတစ်ယောက်ကိုတစ်ယောက်ခိုးကြည့်ပြီးကြပြကြရမျက်လွှာချလိုက်ကြလေတယ်။အမဲတစေမြူခိုးဝေ့ပြီးတော့တိတ်ဆိတ်ငြိမ်သက်နေကြတဲ့ထိုင်ဆန်းတောင်ပေါ်မှာမကြုံစဘူးထူးထူးကဲကဲစီကားလှုပ်ရှားနေတယ်။တောင်ပေါ်မှာမျိုးချစ်အင်းအားစုတို့စုယုံရောက်ရှိနေတယ်။အနေနဲ့ရရက်ကရောက်ရှိလာတဲ့မျိုးချစ်သားသမားတွေကတောင်ခုလတဲခိုဇေယဝန်းကျင်မှာကို့အစုနဲ့ကိုစီကဲတကြစခန်းချနေကြတယ်။မျိုးချစ်သားသမားတွေရဲ့စားတော့ရေးကိစ္စစီကဲတကြရှိရတို့အတွက်ကြဝါငါဘောကအစာစာရရာတောင်အယူကြီးချက်နေကြတယ်။ကြဝါငါဘောကမကြာခဏပဲတောင်ပေါ်ကနေပြီးတော့တောင်အောက်ကိုလဲလဲကြည့်နေတယ်။သူတို့ကတိုက်စန်းတောင်ကိုရောက်လာမဲ့မေတော်လေးရီတို့ကိုစောင့်မျှော်နေခြင်းပဲဖြစ်တယ်။မိုးနဲ့နေကတိုက်စန်းတောင်ပေါ်ကိုဖြာနှွဲ့ကြနေတယ်။အဲဒီအချိန်မှာတိုက်စန်းတောင်ပေါ်မှာဝေနေတဲ့မြူကိုးတွေလွင့်ပြဲစွာဖြစ်တယ်။မိုးနဲ့နေကပူလောင်ခြင်းမရှိနေဘူးအချိန်ကမြူကိုးတွေကိုတခဏပဲလွင့်ပြဲစေနိုင်တယ်။ကိုးရနှစ်လောက်ကြာမှတော့မြူကိုးတွေခပ်ပါပါပြန်လဲဝင့်ဆိုင်လာတယ်။အဲ့ဒီအချိန်တိုက်စဲတောင်ရှေ့ဘက်လွင့်ပြင်းကဖုံလုံးကြီးတွေထောင်းထောင်းထလာတာကိုတွေ့ရတယ်။ပ
พ่อหนูเรียกว่ามีนาเนี่ยจ้าว่างาบ่อยกูจีโจ้จ้าว่าอยากกินสั่งแต่หนูมาเรียกกูเล่าสอนอะไรเจ๊กินหนูมาเรียกก็เจ้ากูเจ้าเลี้ยงชนนั่นเนี่ยเฉยไปเลยเจ๊เอาไว้กับยี่หนุ่ยเอาไปใช้ในลาลากูตัวใหญ่เลยยี่สิ่งนี้เสียเล่าชิเมลูกแค่ไม่ใหญ่กูอีจ้าว่าถ้ามึงกูเรียกไม่ดีมึงกูเรียกเราดีเราเอ็นอันเนี่ยลามาไม่ฮู้กว่าเมื่อเจอแต่หนูมาเรียกอ่ะพ่อจะพ่อเนี่ยจู่เลย จะนอกรายจ้าวกูซื้อจีไรไม่กูซื้อจีบ้าดีเลยจ้าวแต่รีดอ่ะจ้าเนาะเขาแก่บ้ากูจ้าวว่ากันจ้าวกูเลี้ยงยาสอบเพี้ยนสิไรเจ้อาจารย์จ้าอะไรกินไม่กูจ้าลงเงี้ยบ่จ้าวกูยาวไรจ้าว่าจ้าวกูยาวมาเป็นตัวน้ากูลุยยี่เจี๋ยเพี้ยกันเนี่ยยาวไรไปดูเลยจะโน้บ้าเอเซเซเดนเน่กินสาวจ้าวอยู่ท่าไรแก่บ้ากายเหมือนเลวเอียงกูจุ่ยไรยาไรเลวเอียงมาละ ไปเจอสิลาเลยจนเราจะเอากินสาวจ้าวอยู่ท่าไรเลยอ๋อเฮ้ยล่ะพ่อมาเมียสิ่งนั้นเสร็จแล้วล่ะนี่เอาจุ่ยหรือจนเราสิ้นใจอ่ะบ้าฉันดูพี่เนี่ยจุ่ยที่เอาหนูเชื่อจว่าเมียสิ่งนั้นมาอะไรกันล่ะเราจุ่ยเองไปกันให้พ่ออะไรเลยไม่ติวตัวเนี่ยก็ใจเสียใจในที่พี่เนี่ยนี่ล่ะเลยเมียสิ่งนั้นมาเรื่องกูเล่นจีจ้าเลยเชื่อจว่าเมียสิ่งนั้นมากันล่ะเรื่องกูเต้เต้กวยกวยนี่ล่ะยัย จ้าจ้าไปเลยได้พ่อเอ๋เลยไหมจ้าไปเลยเด็กเขามาลิลิ่งกูร้ายอู้สาวลาลาปะน้องน้องจ้าวะขมยาตัวโจโจไปอยู่จ้าโมจะเขามาจะน้องจ้าโมตัวไปอยู่จ้าวจ้าไรไหมก้าวมาวิเลวเอียนเลวเอียนก็เชื่อแค่เนี่ยจ้าโมพี่จะเจ้ตัวกูว่าเป็นอาการลุงกังลุงจะแค่หน้าจุ้ยมีกูอยากเปลี่ยนกวยตัวเลยจ้าวะก็เมียสิ่งที่มาเรื่องกูอดีตสาวนี่เลยเจ้ใจเสียเจ้าเด็กกูอยากเจ้ที่มีหนุ่ยเอเชียไม่ชอบจ้า张嘴嘛也少年，早晚那我养嘛，明天就来个照看的，说下来着。张伯来的看嘛嘞，嘞嘞嘞，苗子在你妈瑞，少了吧嘞？早晚个冷的不够，受不了，兄弟不来着。只能早晚苗子在你妈瑞过家，来来来来，就是吧嘞。苗子在你妈瑞，张伯走吧，明天我这天给这个我养嘛，查给吧。没有理由，张伯要不了，没要对吧，哥们？ 今天我要来了，没吃嘛嘞？咋话个？你也没个骗你是嘛呗？你东西一边塞你那拉个嘴呀嘞？好嘛，苗子在你妈瑞那里边咪？得去嘛里头看那里上班咯？都罗把张某这妈来考到阿边些？你东西个阿谁不认话？林鹏鹏呢？刘虎生呢？是你那嘞？你女撇嘴？都罗阿张嘴我要咋的？你女我实在要来嘴？咦，你来吧啦？ 好在顾家娃，没有利益，今天要来了没？刘虎生啊，家娃个批评张伯良带回大瑞个进来着，俺俩干啥嘞？过阵嘞，玲玲路过对眼来看，我们要多喊，对面那么听下不来。妈妈，嘿，记得吧哦，毛利啊，这个带你妈一片的罢了。刘虎生啊，玲玲那边年纪轻微也来着，玲玲啊，表现那边的差呢，刘虎生也不空，不来着。 妹妹，你搞哪弄？妈妈，你搞嘛嘞？妹妹啊，毛利嘛，过年六年零没手表，妈妈撸来着。妈妈把那说了，问大了不？好呀，林鹏鹏出来，破呀不？林鹏鹏啊说，俺现在会也米了吧？妈妈，玲玲啊，恁那排骨手表，林鹏鹏有点表来着，对嘛嘞？二姨你真周边比有点表嘞？对爸爸说，俺身边我妈，俺现在会也对到也不弯弓弓嘛。 爸爸呢？你嘛，昨儿张伯良在开嘛哩哩哩，三月梅罗也得米吧？爸爸问我妹妹啊，侬生来吧嘞？毛利刘先生少想不来，马来吧？这一桌都没不把那得开嘛哩耶？刘先生都过都刚刚听的那里吧？刘先生都要呢，张伯良拿来带的嘛瑞卡，早晚也拿过来不要张某哥拆开咋嘞？这家给是给我要拿来卡，美女有差给咋嘞？ 张某要车钱再开咋嘞？再生张某哥，带他妈喵喵要心里两个这样来个，刘虎生啊，阿爹都要拼命嘞。待会弟弟个，考上那个刘虎生的林鹏鹏那个，那要干完表咋嘞？刘虎生的林鹏鹏那个，这要过这要爷爷们这样骗你咋嘞？都说个基本的妈妈，没有利益呢，谁别问我也是妈妈。 姑爷，我来要过得的茶杯，来茶客，不不暖暖，得多大呢？得多大米肉皮子嘞？苗子，大便伢些伢个伢？
Jang Bin Lian Dekhe Ma Li Ne Dai Bia Nya Shin Nui Yau La Ba Bi. Mero Li Yi Ga Ro Ti Nya Tai San Chang Wu Yau La Ba Li Me. Mero Li Yi Ga Yau Ma La Ge Ma Chino Ro Ha Adi Sa Se Tadu Da Ne Guru Tumi Ro Gong Piu Re Ni Ne. Aya Dao Cha Ba Me. Guru Da Ro Dai Ao Shang Bo Ya Liu Hu San Ma. Guru Tumi Ga Ro Mero Li Yi Ya Tumi. Min Tumi Li Lin Pong Pong Ma Me. Myoje Dai Tuma Ru Ye Oba Be Da Ta Khe Ne Po La Re. Tai di mari alung nuga, turu si ma palare eje dwego, te yau we nga biyo, liu san nugu kompyure ni ne tau tsare. Tai san tamo ma, tai di mari ye, biyo shen wan miao swa yi mo dan nuga, wan wan kwe su nye doare. Liu san ne li pong mo nuga, miao bia lare tai di mari gu shang biyo, tse ku se ya gu wen lai te. Turu ne du, li li ma lai la gere. Turu ka se ya bo ma wan pwe chai lai te. Lilinga, Luhu Sanne, Lipongpong Nuku Sisi Jibiyo, Pyong Lai Te. Tamiro Li, Mauliya, Tuma Ma Jiao Shiye Chao Miya Pyo Pya Di La. Lipongpong Ha Gao Nyin Da Zwa Nyin Pya Lai Te. Akua Mama Ye Chao Amye Pyo Pya Re Shin, Mama Chao Jaya Re Ya Dwe Jin Di Ya, Kuma Be Nima Ye Sen Na Piya Ro Re. Mama Le, Te Chon Te La Re Nima Liu Ya Lai Te Dwe, Wan Da Lu Ma So Ma Ogwe. เจ้าเนี่ยเดียวอาจารย์พ่อยินดีจ้าเลยลิ้นพงพงเนี่ยลิลี่โนกูจีบีลิวหูเซงาเงี้ยไงตัวเลยลิลี่โนกูจีบีอ่ะตัวเต็มพงกูพี่กันเนี่ยตัวที่ยาลายมีเลยลิวหูเซงยังใช่ไหมแล้วลูกชายชาพี่ตัวยังเลยอาจารย์กูยาวหน่อยเต็มพงกูลิ้นเบี้ยสามมังชุบพี่ยังเลยเปล่าเป็นแต่ย้อนสิ่งที่พี่เสียเต็มพงกาเสียงดูยังจะมีมหัศจรรย์ละมองเลยเชื่อเนี่ยจุดเดียวละลิวหูเซงาพี่วิ่งเข้าเนี่ยพี่อะไรเจ้ ด้วยมาเรื่องมาใหญ่ช่วยไม่ได้เลยอะมาเอาตัวที่ยานี่มาเลยฉันเอาจ้ามาบีมาเอาไม่เล่าแล้วลูกไม่ได้ฉันตัวเห็นเลยลิลี่เอ็มยันน่ะไปหนูตัวใหญ่ๆพี่ตัวเลยลิลี่ก้าลิฮูเซงก็ไม่ลงใจใส่มันจีโอไปเนี่ยจีโอวิ่งลุยไปเลยจ้าไอ้อันนี้จะเนี่ยจ้าก้าลิมยันซ้อนกงสงเลยน่าไปวิ่งเจอการ์โรมีโบจีรุ่ยพบวิ่งซาจิมันเดินเส้นนี้ก็อ๋อเหตุที่ชัวร์จ้าเลย จำบ่มามีโบจีรุ่ยพบวิ่งซาจิมันเดินเส้นนี้ก็อ๋อเหตุที่ชัวร์จ้าเลยลิฮูเซงก็จ้าวันนี้ดูเกี่ยนวยเล่เล่ไปซื้อเสียงจีชูเลยฉันดูมึงก็รู้ยุติยังยาวไหลเนาะง่ายไม่มีสิบโอซื้อเสียงพิลล์ท้าจ้าพี่เจนี่เลยแต่ไม่รู้เลยว่ากูจะไปดูหรือเปล่ากูอีจ้าวว่าเส้นเนี่ยเล่าจังตัวตู้บ่โหรงอาเส้นไม่เคยสูบวิ่งเลี้ยวไปเล่าช้าเกินเลยอ๋อตู้ละไอ้เจ้าตู้จะไปดูหรือเช่นเดียว ตู้เจ้าเลยงานนี้เนี่ยกูรู้ด้วยกันจ้าเนาะกูรู้เลยตัวงานรู้เองนี่มาพี่เนี่ยไปเลยกูอีเจ้าว่าได้ที่เจ้าติดแต่ยังออกมาไม่กูอีเจ้าว่าเลยเพื่อนพี่ออกมาบอกพี่ลิวหูเซนูจะให้กูเสียหน้ากูยาวลาใจมาเสียบีเอวันยังเจ้าเดินทั่วโบราณเลยไม่รู้เลยเจ้ายาวลาบาบีกี่ยาก็ยังโดนยาวกาเจ้าจะเล่นใจหัวจะกูกูเชื่อบีเจ้ามองกูลิมยันซ้อนเจ้าหนี ก็ยังไปมาโรก็ยังโดนยาวกาสังจะไปบ้าอะไรไม่รู้เลยจะมาบ้าสิไม่รู้เลยแต่อยากจะชิบ้าสิอยู่ที่ดันมารีเย่จะแค่ไหนเอาเหตุผลอะไรก็ยังโดนรู้กาหัวกูจะกูเสียชีวิตอายุเท่าไหร่บ่ลูกหูเส้นหัวยันนี่เรียนนามาเท่าไหร่ไม่รู้เลยก็ว่ายังโดนทางกูเท่ากันบ่หัวเรื่องอะไรเท่าไหร่ไม่รู้เลยก็ตอนนี้มาอีอาสุกูจีบี ว่าตามไปที่พี่ตัวเห็นสิเลยพากันพี่ดูเอเชียสังหูก็ติดยาลาบีเนี่ยเราส่งงานเมียยืนด้วยสีจ้าเลยเสบียงว่าเงาเชื่อกูทั้งลาบีอ๋อน่าจะเป็นอ๋อเห็นเลยแต่เดมารีก็เล็บยาหันจ้าเลยเจ้าสุนยันเนี่ยแต่ไม่รู้ยาวชีสุดโลนยิ่งได้ตัวเลยมีบางจีเรก้าเทียนจ้าเรก็มีสวยลาบีจะพี่พี่มีเนี่ยแต่กูจ้าจ้าหน้าจ้าเนี่ย ยูจีแต่หนูมาเรียนส่งเรียนใช่ไหมไม่รู้ยังยืดยืดจะเอาอย่างไรกูย้อนจะมาเลยไม่รู้ว่าจะดูมึงกูเรียวใจใครบุใจเส้นจะมาสู้เวียดเบียนเอาจ้ะก้าวจะเอาชีวิตลูกอะไรมาบีไม่รู้เลยกูเรียนก้าวจะมาก้าวจะเต็มรูรับเอาไม่รู้ยังไม่รู้จะนอนหน้าแก่มาไหมแต่หนูมาเรียนก็จะยอมจะบอกเนี่ยโอ้เหี้ยเบี้ยวสูจ้าเลยไม่รู้เลยก็เบี้ยวบินเล็กกับเบี้ยวอะไรจ้ะ อากูหลงยืนอยู่แต่สิมีท่าจ้าเลยจ้ะไม่รู้วันตาลุ่มสงมาอูไม่รู้ยังไม่รู้น่าแก่จ้าไม่สวัสดีอะไรจ้ะอากูไม่รู้ก้าวจะเอากูเจ้ามาไหมอันนี้มีจ้าเลยจ้ะไม่รู้ว่าสิตัวนั้นกูมาปานไหนเนี่ยสิเหนียวยาวเหนียวเนี่ยเจ้าเลยจ้าใครยามาสิเรามาช่วยไหนมาอูน้าบ้านยานี่พี่รอสิสิเนี่ยอารมณ์ไม่รู้สิสิเหนียวจ้ามาไหม
မျိုးချင်းအားစုအားလုံးကိုတမက်တော်လူဟုဆန်းကဦးဆောင်ပါလိမ့်မယ်။လူဟုဆန်းကတပေါင်းစုစစ်တင်တာပတိဖြစ်ခန့်အားလိုက်ပါရယ်။လူဟုဆန်းကသူနဲ့တွဲဖက်မဲ့စစ်သူကြီးတွေကိုခန့်ခွဲပါလိမ့်မယ်။တပေါ်တူတယ်တပေါ်တူပါရယ်စစ်တင်တာပတိချုပ်ကြီးအသက်ရာကျော်ရှိပါစေ။လူဟုဆန်းကနေရာကနေထားရလိုက်တယ်။မျိုးချင်းတပ်သမားတွေရဲ့ဩဘာတန်တွေဆဲတဲ့အထိစောင့်ပြီးတော့မှသူကစကားဆလိုက်တယ်။ ညီတော်နောင်တော်များခင်ဗျာကျွန်တော်တို့ကထိုက်စံတောင်ကိုတော်လိုင်းရဲစခန်းဖြစ်ခိုင်မာတိဆောက်ကြရပါမယ်အခုရဲ့ပိုင်းအတွင်းမှာဆောင်းရသည့်ရောက်လာတော့မှဖြစ်ပါတယ်တိုက်စံတောင်ကတဘာဝအတားဆီးတွေကြောင့်ခိုင်ငံ့နဲ့ခန္ဓာကြီးဖြစ်တဆောင်လုံးတမိုးလုံးရှိနေနိုင်ပါတယ်ကျွန်တော်တို့ကရန်သူတွေလှောက်ရှားရခဲ့တဲ့ဆောင်းနယ်မိုးမှာရန်သူတွေကိုတခဲနဲ့တိုက်ခိုက်ကြရလိမ့်မယ်ဒါမှအောင်ပွဲရ
tuare. Takana nida ni biya na ma, atan tatanga nida tingo topa po chalare. Luhu san, bibalao ye chin shilo, sude nabdi jalo ya alekwa. Meya ye chio matiya vene, me nao lai pia makan uhe. Aku biyo niya mdule kwa. Luhu san ye chin shiye soa ngaro tiye, tu ye chio santa siam lo, tu ngaro siya tenele. Sanye ne lu shi, ngaro ludu san to yao ne ayin tuye uhe. Hote, ngaro ne ayin shi o. Ngaro nae ma ngaro siyao san kwa. Ludu san to yao ye ate ka. Nya yango twin pao bi po la re. Sozo a biora bdu le he. Ngaro jao wang kai ngaro wa le. Luhu san sate na bdi pi te bo du le. Ngaro ke ba gaya le te bo du le. Tao bi le tai po ya le te bo du le he. Tumaro me di la chin gaya le te bo du le. Nga te bo mu du he. Te bo mu du yin shibet twa ke li. Mao ni ya ni om ni ne. Wusong ne wutare du te yao ne. Tai ni ma na se lao shi gu te la re. Nga ni mi sa ta gaya le tao gai jo mo chi be li. Ngaro li hu san u alo mishi u. Lo mishi yi twa li. Minu ngaro wa le alo mishi u. Hau te. Twa dwa. Twa dwa hei. Ta say lao alo say ting za ba bia. Kana le nyi ni za ba. Lu hu san ga mani da ro be za wu lai te. Lu hu san ya sa ga u za re ka ro. Ta yao da ba. Su su nyan nyan piyo su dan ue. Nyi ting twa re. Nao no mo chi ni ne. Bilo pi ma jina na ime sura. Jano di bia zi. Mene shin piya ema jina me hei. Ea soe le nao no sin jina au jano lai yo ba me. Nao no zai de lo shin piya ema. Duke lu nao no a na yae no jame khe ma me. Nao no kai de lo lo ba me. Nao no shong doa ino. Pi piya tam yao timo chi biyo. Jano ro ne le dwe ba. Hei. Me ma si gan ma tamma siam lu ba u. Si gan tamma ya ma ngak lo kwa. Mo chi ga le cha pe go le miya zwa wuyen lai te. Tu le te ga li yang zhen hui, di luin po tue la re, Lu Hu San ga da ya be, enzi le ne shai pe la te. Lu Hu San ye enzi le ma, shi ga ne mi lao zhen da re. He ga, mi mi jiong ma ne gua. Lu Hu San ga, a se ye ne pe la te, mo ji ye piu mu zang, chao ga ne zho da pi da re. Nao no mo ji, yao zha bi bi da da dai pi nya jin, xin bia yin na be gao ma re. Ha ha, ta dai pi nya be ye gua. Mo ji ga, Lekko lo lai pia ne, Lu Hu San ga le, Pena lo wa ne, Shae go jai lai te. Ase yiri ga mo chi zi go, Pia le pia chua toare, Mo chi ga, Li mien zwa shang lai pia me le, Ase yiri ga tu pa kong go, Chi toare. Mo chi bhe go jai chua toare, Tua go go, Hanai mo chu sa bhi, Ase bhi te te long go chou, Li mien zwa miu cha lai te. Eri ase ma be, Lu Hu San ga mo chi go, Lo wa da chai yai tuin lai te. Ese ne alai nui mojiye yingo bientan swa tri toare. Mojiye kena go wongka ne lue sin toare. Tudago lo a ee tadri pounan toa lo mita sasa yai laare. Nao bino wongka ne duri ambio leza toa li re. Nimi se za kaya. Nao toa ma jena de lu miya shi ni di la. Mojiye nao lai dui ta pia vye nao so toa zaare. Miu si tain namaari ka eri luri go na dan bimio wain lai zaare. Niro nao nao roo, chano tukhu piyo piya si. Myoji Tantamari ka, ne me sa cha gai nui ko, mwoye liya ne, Lu Hu San ye sa ka ko na sui ni cha re. Ne me sa cha gai na riya, chano roo lo han lu miyo, han tiyao lu miyo re ba be. Kao soan lo te lu riya, miyo miye ne piyo, saita yo nye na ne. Di gai na alamu jendu wa tamma la ye, chano roo ma toa ba le me. Chano roo di niya ma suyo ni cha ra, tiyao lu miyo chen chen tapo mo hao pa u.
nezha mungurio jola muba. Erajao, nemeza jagai nario lula kwen pelai ba. Turo yama piu jawane. Hode hode, tigao nui tabasi kwa ha. Lampwe bela hei, lampwe bela. Nyoche danimari ka, nemeza jagai nario. Tamoga tatuanai mo lampwe bela te. Nemeza jagai nario ka, tapie bie nao sobi ta ogo sien toa chare. Tawi me, gai na diyao karo. Nia tua kwa mtabe, shabiyo chengere. Hei, hoka, palo niale, toali. Miao, aru tina abdi ine shijin lula. Mdeji nao soli. Eri liu ka, nia gara mshui, lena pe sobiyo, liu hu sengu shu te piu lai jay. Tina abdi ikmya, zano chongsa ka garuwa piu ware. Nano chongsa ka bamiya piu chen lule. Zano tina abdi ye tapang su liu wenzi luba. Tapi ada sebab pilih ni, ni mesti jaga dari ni, lekukan jalan ni ke apa? Jadi orang bangsu, jadi orang pilih lekukan bila kena. Nampak cawasan, tapi ada yang tu jalan lo, jangan lupa yang wujud no, wujud yang wanda jujur barai. Jadi tu mario di nampi kena, jadi orang pilih tapi biasa no, orang bangsu tu, ye juga jaga ubi ubi yang mario. Biar mana nampak cawasan. Tyson Tawa, Mute Dandamari, Susie Messrey the deal, Muguri Jadawabi. Erajao, Mute Dandamari, Taikaipo, E. Anna Tong Arau, Mugu Sutaji, Chi Telanibi. Tidaria, Tizaila, no chance. Genoa, let all Gajo, Muti Luyoma. Tuzia de Say, Didario Yageaba. Geno Yatare de Day, Penny Nema Muluena Usura, Geno Ama Kayabari. Yanu Tatui, Betsy Lau Tyson Tao Yamwesra, Kame Madre now no chance. Vigiani la masro, now don't yes or no, Gio Yababi. Luhu sang a gounder sasan ni lati. Jesu demare now no chance. Didn't he have no rote? Imagenta moshi at the dema. General Tapa sue him, you see Dandamari at the go, Kamiake like Dabe. Dandama alo yakuza, Genoa lala lele, Jesu dinner at the Piobiasi. Tapansu when you now know no rot in the lay. Do you know no chance I have yet to a quill of your? Do you know you now appear like a malo, than omita yet a mare? Do you know no like a mare, ya? So do ne, but all my letter of your bunny. Takene or here like that, Tapansu when muted than Maria at that out, Chansaga, near you do you see Celari? Do a margaret and marry a day, now not these are yammy and emya, neither now no roga, like hello, do you know where my yally? Kita nak cemerlang channeling ko, abis nasi ni zare perida mnyashi. Semalam ya kita nak cemerlang channeling ani, di ni mah perida tu nasi ngeararo. Saya siam mau ni suye, cang belang kai, tapi itu amalu amiyar tapi sauli ba. Di ni mah perida tu nasi ngeararo, apa isang awe pi barai sih? Alam ujuju tu beti si barai sih?